ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဖေ။ယနေ့ညသာသနာတော်နှစ်2566နှစ်ဩဇာတက္ကရာ1384ခုနှစ်ပြာဇိုလဇန်14ရက်2023ခုနှစ်ဇန်နဝါရီလ4ရက်ဗုဒ္ဓဟူးနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥဆိုင်ဖိုးကျေ66နှစ်ပြည့်မွေးနေ့ကုသိုလ်အဖြစ်ဇနီးဒေါ်နန်းခန်းနိုင်မိသားစုနှင့်ရွှေမျိုးမောင်နှမများဝဲလွန်သူမိဘနှစ်ပါးအားရည်စု၍ကျင့်ရသူသားသမီးများဖြစ်ကြသောဒေါ်ပြုံးဒေါ်ချိုချိုသိန်းဦးဝင်းနိုင်ဒေါ်အေးအေးသက်ဦးစစ်နိုင်မိသားစုနေပြည်တော်မန္တလေးမြို့နေဦးကျော်ရွှေဒေါ်မမိုးကျော်သမီးအေးငိမ့်ဖြူထေးဤဝါတာတော်ရာဆိုးမြေတရာပြည့်စုံဟိန်တကြားရွှေစင်ရောင်းဝယ်ရေးနှင့်မမိုးကျော်ရောင်းဝယ်ရေးမိသားစုတို့မှစုပေါင်းဆင်ရင်ကျင့်ပါပြုလုပ်အပ်သောအွန်လိုင်းဓမ္မသဘင်နဲ့ဆက်လက်နေပြီ။ကျေးဇူးတော်ရှင်ပမောက္ခချုပ်ဆရာတော်ဘုရားကြီးမှတရားဒေသနာတော်များဟောကြားခြင်းဖြင့်ပေးသနာတော်မူပါယံ။ဘုရားပြည့်တော်ခြေတော်သို့ဥခ၍ယိုသေးစွာရှောက်ထားအပ်ပါသည်ဘုရား။1384ခုနှစ်ပြာသုလာဇန်14ရက်2023ခုနှစ်ဇန်နဝါရီလ4ရက်ပုရုနေ့၌online မှာဟောကြားတော့အချုပ်နှောင်ခံရခြင်းနဲ့အချုပ်နှောင်မှာလွတ်မြောက်ခြင်းအကြောင်းတရားဒေသနာတော်ဒီကနေ့မြတ်လွတ်လပ်ရေးနေ့ဆိုတော့အချုပ်နှောင်ခံရခြင်းနဲ့အချုပ်နှောင်ခံရခြင်းမှာလွတ်မြောက်ခြင်းဆိုတဲ့ခေါင်းစဉ်နဲ့အနည်းအမှန်ကျင့်လေကြတဲ့တရားရည်ရဲ့အခြေအနေတခုဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ဒေသနာတော်တွေနဲ့ဆက်ကြည့်အောင်ဘယ်သူတွေဟာအချုံနှောင်ခံရတယ်လဲဘယ်သူတွေကအချုံနှောင်ကလွတ်မြောက်တယ်လဲဆိုလောကမှာတော့အခေါ်အတုံးကတစ်မျိုးစီပေါ့နော်ချုံနှောင်ခံရတယ်ဆိုတာရှိတယ်ချုံနှောင်ကလွတ်မြောက်တယ်ဆိုတာရှိတယ်ထို့တူပဲတရားဓမ္မဆိုင်ရာကကြည့်လိုက်မယ်ဆိုလို့ရှိရင်အချုံနှောင်ခံရတဲ့လူတွေရှိတယ်အချုံနှောင်ကလွတ်မြောက်တဲ့ပုဂ္ဂိုလ်တွေရှိတယ်နော်ပဂတိလောကမှာလည်းဒီနှစ်မျိုးရှိတယ်လူဓမ္မအတိတရားလောကဘက်မှာလည်းပဲဒီနှစ်မျိုးရှိတယ်ဆိုတာသိထားတဲ့အဲ့လိုမသိလို့ရှိရင်ကိုဟာချုံနှောင်ခံရတဲ့ပုဂ္ဂိုလ်ဖြစ်ပါလေနဲ့ချုံနှောင်မှလွတ်မြောက်နေတယ်လို့ထင်ကောင်းထင်နေကြလိမ့်မယ်အဲ့တော့အချုံနှောင်ခံရသူဆိုတာဓမ္မရှုတော်ကနေကြည့်မယ်ဆိုရင်ဘယ်သူတွေလဲအချုံနှောင်ကလွတ်မြောက်သူဆိုတာဓမ္မရှုတော်ကကြည့်ရင်ဘယ်ပုဂ္ဂိုလ်တွေလဲဆိုမြတ်စွာဘုရားဟောတဲ့သုတ်တံလေးတစ်ခုအခြေခံပြီးတော့ဟောမှာပါ။ဘုန်းကြီးတို့ရဲ့ကိုယ်ပိုင်ညာနဲ့ဟောတာမဟုတ်ပါဘူး။မြတ်စွာဘုရားရဲ့ဆုံးမတရားတော်ထဲမှာဥပါဒိယမာနဆိုတဲ့သုတ်တံလေးတစ်ခုရှိတယ်။တန်ရုပ်ပါဠိတော်ထဲမှာဥပါဒိယမာနသုတ်တယ်။ဥပါဒိယမာနရဲ့အထိပ္ပယ်ကဆွဲလန်းတာဆွဲလန်းသူလို့အဓိပ္ပာယ်ရှာဆွဲလန်းခြင်းဆွဲလန်းသူအဲ့ဒီကလုံးလေးနဲ့အသုံးပြုပြီးတော့ဟောတာဖြစ်တယ်ပေါ့ဒီသုတ်တန်လေးဟောတဲ့အခါမှာရဟန်းနေအမြဲကိုဟောတာမဟုတ်ဘူးရဟန်းတပါးတဲ့ကိုဟောတာတာဝတိမြို့စေရွန်ကျောင်းမှာမြတ်စွာဘုရားသရင်သုံးနေတဲ့အချိန်မှာရဟန်းတော်တစ်ပါးဟာမြတ်စွာဘုရားထံလာရောက်ဆီကတ်တယ်လာရောက်ဆီကတ်ပြီးမြတ်စွာဘုရားကိုရိုးသေးသေးလေးလေးဆာဆာနဲ့ရှ िख ုပ်ဥချပြီးအနိနာထိုင်နေကတရားတောင်းနေပေါ့နော်ဒုတိယတောင်းတာပါတော့ဆိုရင်
ရှင်ဘုရားတဲ့တပည့်တော်ကိုတရားတပုတ်လောက်အကျဉ်းလေးကိုဟောပေးစပါတဲ့လိုင်းနာကျင့်သုံးရမယ်အဆုံးမဩဝါဒလေးတပည့်တော်ကိုအကျဉ်းကလေးဟောပေးပါတော့တောင်းတာအကျဲမတောင်းဘူးအကျဉ်းမတောင်းအကျဉ်းလေးတပည့်တော်ကိုဟောပေးပါတဲ့ရှင်ဘုရားဟောပေးတဲ့အတိုင်းတပည့်တော်ဟာတပါးတဲ့စိတ်ညစ်ရရက်သွားပြီးတော့မမေ့မလျော့ ဥဒိချက်ပြပြဝဝနဲ့တရားတော်မှာကြိုးစားအထုတ်ပြီးနေခြင်းပါတယ်ဒီလိုယဟန်ဤလောကမှာရှိတယ်နော်လုံးဝလွတ်မြောက်ခြင်းလို့သူ့ဩဝါဒတရားအတူလေးဟောပေးပါတဲ့အဲ့တရားနာရလို့ရှိရင်သူဟာတပါးတဲ့စိတ်ွက်စိတ်ညစ်ရရချင့်ကပ်ပြီးတော့ အသက်နဲ့ခန္ဓာမငဲ့ွက်ဖဲနဲ့နိဗ္ဗာန်ကိုဥတည်တဲ့စိတ်နဲ့သူကတရားထုတ်ပါမယ်လို့အဲ့လိုလျှောက်တာမြတ်စွာဘုရားကလည်းအတူလေးပဲဟောလိုက်တာသူဘုရားဟောတဲ့အတူလေးကိုမှတ်ထားပါဘာလို့လဲမခက်ပါဘူးဥပါတိယမာနောဖတ္တောမာရတာ ဥပါတိယမာနောဖတ္တောမာရတာမေဆွေလံလို့ရှိရင်နဲ့မနှက်ရဲ့အနောင်ဖွဲ့ကိုခံရလိမ့်မယ်ဆွေလံနေလို့ရှိရင်မနှက်ရဲ့အနောင်ဖွဲ့ကိုခံရလိမ့်မယ်အနုပါတိယမာနောမုတ်တော်ပါပိမတတ္တ ပါပိမတော်မဆွဲလန်းမှုဆိုလို့ရှိရင်စိတ်ယုံမှရှိတဲ့မနှက်ရဲ့လက်ကလွတ်လိမ့်မယ်ဒါဒီတာလေးတွေပဲဟောတာเนาะဒါလေးပဲဟောတယ်သူကလည်းတို့ချုပ်လေးဟောပါဆိုမင်းဆွဲလန်းနေတဲ့မြတ်ကလပတ်လုံးအချုပ်နှောင်ခံရမယ်လို့ပြောတာဆွဲလန်းမှုမရှိတော့မှမင်းအချုပ်နှောင်ကလွတ်ရောက်မယ် ဒီကအောင်ဆိုလို့ရမယ်ဒီနေရာမှာအချုံနောင်နေဓမ္မရေးရတဲ့ပတ်သက်ပြီးတော့တန်တဲ့ဟောကမလွတ်ထားတယ်မန္တမြမနှက်ရဲ့အချုံနောင်လို့သူတို့တင်စားပြီးတော့ဟောတာမြတ်စွာဘုရားဟောတင်စားပြီးတော့ဟောလိုက်တာမနှက်ရဲ့စိတ်တိုင်းကြဖြစ်နေလို့မနှက်ရဲ့အချုံနောင်ပဲဆွဲလန်းနေသည်မြတ် မေဟာချုံနောက်ခံရလိမ့်မယ်ဆွဲလွန်မှုမရှိတဲ့အခါမှာမင်းလွတ်မြောက်လိမ့်မယ်အဲ့လိုခေါ်လိုက်တော့အဲ့ဒီရန်ကချက်ချင်းသဘောပေါက်တာတယ်ပေါက်တော့သူကဖျားအောင်လျှောက်တယ်အညာတံဘဂဝါအညာတံသူကတာရှင်ပြပြီးတော့နားလဲပါပြီနားလဲပါပြီ ချက်ချင်းသူကတပီတော့နားလဲပြီတဲ့အဲ့လို့ဆိုရင်သူ့အတွက်လုံလောက်ပြီပေါ့အဲ့တော့မြတ်စွာဘုရားကသူ့ကိုတကယ်သိတာဟုတ်ကလားသူကလုံလောက်ပါပြီလို့ဆိုတော့တပီတော့သိပါပြီဆိုတော့ကဲတော့ပြင်ငါပြောတဲ့အကျင့်လေးကိုမင်းကသိတယ်လို့ပြောတယ်ဘယ်လို့နားလဲတာလဲဘယ်လို့သိတာလဲရှင်းပြသမှာ သူသဘောပေါက်ပုံကိုမြတ်စွာဘုရားကပြလိုက်တဲ့ခါကျတော့သူနားလဲသွားတာဘယ်လိုနားလဲတော့ဆိုအရှင်ဘုရားတဲ့ရုပ်တရားကိုဆွဲလန်းလို့ရှိရင်မနှက်ရဲ့အနောက်ဘက်ခံရမှာပဲခန္ဓာ၅ပါးနဲ့သူကဖြေလိုက်တယ်ရုပ်ခန္ဓာကိုဆွဲလန်းရင်လည်းမနှက်ရဲ့အနောက်ဘက်ခံရမယ်ဝေဒနာလို့ဆိုတဲ့စိတ်ခံစားချက်ကို ဆွဲလန်းရင်လည်းပဲမနှက်ရဲ့နှောင့်ဖွဲ့ခံချုံနောင်နဲ့ခံရမယ်စိတ်ရဲ့မှတ်သားမှုတင်ညာဆိုတဲ့ခန္ဓာကိုဆွဲလန်းလို့ရှိရင်လည်းမနှက်ရဲ့နှောင့်ဖွဲ့ချုံနောင်အဲ့တော့ခန္ဓာ၅ပါးကိုဆွဲလန်းနေသည်မြတ်
အတောင်ဖွဲ့နှောင်းဖွဲ့ခြင်းကိုခံရမှာဖြစ်တယ်တဲ့အဲ့ဒီခန္ဓာ၅ပါးကိုမစွန့်လန့်တော့ဘူးဆိုလို့ရှိရင်တော့စိတ်ယုတ်မှရှိတဲ့မနဲ့ရဲ့နှောင်းဖွဲ့ကလွမြောက်ခြင်းပဲဖြစ်ပါတယ်ခန္ဓာနဲ့ဖြေလိုက်တာခန္ဓာ၅ပါးနဲ့ဖြေတယ်ဒီလိုမြတ်စွာဘုရားအကျဉ်းချုပ်ဟောတဲ့စကားလေးကိုတပည့်တော်အခုလို့နားလဲပါတယ်ဆိုမြတ်စွာဘုရားကတာဓုတာဓုဘိက္ခုအေးကောင်းတယ်ကောင်းတယ်မင်းငါပြောတဲ့အကျဉ်းချုပ်ကလေးကိုနားလည်သားပဲဟုတ်တယ်ရုပ်ခန္ဓာကိုဆွဲလိုက်ရင်လည်းအချုံနှောင်ခံရလိမ့်မယ်စိတ်ခံစားချက်ကိုဆွဲလိုက်ရင်လည်းအချုံနှောင်ခံရလိမ့်မယ်အမှတ်တင်ညာပေါ်မှာဆွဲလိုက်ရင်လည်းအချုံနှောင်ခံရလိမ့်မယ်ကြံတွေးခြင်းလှုပ်ဆောင်ခြင်းဆိုတဲ့စိတ်ရဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့သဘာဝတရားတွေကိုဆွဲလန်းလို့ရှင်လည်းနောက်ဖွဲ့ခြင်းခံရလိမ့်မယ်အတိစိတ်ဆိုတဲ့ဝိညာဉ်ရဲ့ခန္ဓာကိုဆွဲလန်းရင်လည်းနောက်ဖွဲ့ခံရလိမ့်မယ်မဆွဲလန်းမှုဆိုရင်တော့အနောက်ဖွဲ့ကတော့မြောက်တာဖြစ်တယ်လို့မင်းပြောတဲ့အတိုင်းပဲငါဟောတဲ့เนาะဆွဲလန်းရင်ချုပ်နှောင်မှုခံရတယ်ဆွဲလန်းမှုမရှိဘူးဆိုရင်ချုပ်နှောင်မှုကလွတ်မြောက်တယ်ဆိုတဲ့ ठी စကလုံးရဲ့အထိပ္ပယ်ကိုမင်းပြောတဲ့အတိုင်းမှတ်ပါဟုတ်တယ်ဒီတိုင်းပဲဒါကမ္မထံပေးလိုက်တာပဲဝိပဿနာကမ္မထံနော်အဲ့တော့အဲ့ဒီယဟန်တော်လေးကဝါမျက်ဝန္တာနဲ့မြတ်စွာဘုရားကမင်ကြားလိုက်တဲ့စကားကိုဝါမျက်ဝန္တာလက်ခံပြီးတော့နေရာထဘုရားကိုရှ िख ုအယုသိပေးပြီးတော့ထွက်ခွာသွားတယ်သိမကြပါဘူးထွက်ခွာသွားပြီးတဲ့နောက်သူဟာတပါးတယ်စိတ်ငြိမ်ရာတော့အရက်ကိုချင့်ကပ်ပြီးတော့စိတ်ဆန္ဒပြင်းပြင်းပြပြနဲ့ဥတိချက်တခုတည်းထားပြီးတော့စူးစားလိုက်တဲ့အခါမှာဘုရားဘာသာဝင်သူတော်စင်တို့ရဲ့ရှိမန်းချက်ဥတိချက်ပန်းတိုင်လို့ခေါ်တဲ့ပြမစရိယာဆိုရဲအကျင့်မြတ်ရဲ့အဆုံးသက်အရတမေရတဖို့နိဗ္ဗာန်ကိုတွေ့ရှိသွားတာပဲဖြစ်တယ်။အော်ဒါလေးနဲ့နေမဲ့တရားတို့တရားမြတ်ရသွားတဲ့ပုဂ္ဂိုလ်ရှိတယ်။နော်သူကတကယ်အကျိုးရှိသွားပြီတော့တရားတရားမြတ်ရတဲ့အခါမှာသူကိုယ်သူဆုံးဖြတ်နိုင်သွားတယ်ခိနာစာတိပရိသရေနေမှုငါမှာကုံသွားပြီဟူတိတံမြမစရိယံမဂ္ဂရှိပအကျင့်ကျင့်နာပြည့်စုံသွားပြီပြည့်ပြည့်စွာကျင့်ကျင့်သုံးပြီပြီကတံကရဏီယံနောက်ထပ်လှုပ်เสียမသည်မသူလှုပ်ပြီပြီနာပရံဣဋ္ဌတယနောက်ထပ်လှုပ်เสียမရှိတော့ဘူးရဟနာဖြစ်သွားလို့ရှင်တရားကျင့်တဲ့လုပ်ငန်းဆုံးသွားပြီလေပြည့်တတ်ပြီတရားကျင့်တာဟာနိဗ္ဗာန်ကိုတွေးဖို့ကျင့်တာပဲနိဗ္ဗာန်ကိုတွေးပြီးတာနဲ့တရားကျင့်တဲ့အလုပ်ဟာပြီးသွားပြီပြီးတော့လို့ပြီးတာနဲ့တပြိုင်နဲ့ဘဝလည်းပဲဆုံးသက်သွားပြီနောက်ဖြစ်ရအကြောင်းမရှိတော့ဘူးအဲ့တော့ဒီနေရာမှာဘဝဆုံးသက်သွားပြီ။နောက်ဖြစ်เสียအကြောင်းမရှိတော့ဘူးဆိုတဲ့နေရာလေးမှာနှစ်ခုမှတ်သားဖို့လိုတယ်။တရားဓမ္မကျင့်လို့အစင်းမြင့်တဲ့အရဟတမေရတ္တဖို့ဆိုတဲ့မဉဏ်ကိုရှားလိုက်ပြီးဆိုလို့ရှိရင်ရှင်ထဲမှာရှိတဲ့ဆွဲလန်းမှုတွေအယောစင်နေစိတ်ရဲ့အညစ်အကြေးတွေကိလေသာတွေဟာချုပ်ငြိမ့်သွားတယ်နောက်ထပ်ပေါ်စရာအကြောင်းမရှိတော့ဘယ်လိုအာယုန်နဲ့တွေ့တွေ့ကိလေသာဆောင်ဖြစ်တော့ဆိုပါစို့ဘလို့လူချင်းစရာကောင်းတဲ့အာယုန်နဲ့တွေ့တွေ့လောဘမဖြစ်တော့
But now, say so, they are gone there, chin in and do it, say so, I'm sure. A little so, no. Tama, you know, do the air and say so, need a mamota. Mere and Luchin need a lamb hopefully. Tama, you know, mere and loba, if you need a mopu, mere and doda, if you need a mopu. Moha got up, she comes your lip. အမှန်မသိတဲ့အချိန်မှာမောဟဖြစ်တယ်အဲ့တော့အမြဲတမ်းဖြစ်နေတာမဟုတ်ဘူးအခုသူဖြစ်တဲ့အချိန်ကြမှာဖြစ်တာအဲ့တော့လောဘဆိုတာလည်းအမြဲတမ်းဖြစ်နေတာမဟုတ်ဘူးဒေါသဆိုတာလည်းအမြဲတမ်းဖြစ်နေတာမဟုတ်ဘူးသို့တော့အကြောင်းမရှိလို့မဖြစ်တဲ့အဖြစ်မျိုးမဟုတ်ဘူးအကြောင်းရှိရတဲ့နဲ့မဖြစ်တာအဲ့ဒါပါ ဘာမေကက်စမီဂျစ်လေးတဲ့မှာထဲတဲ့မှာကက်စ်ထဲထားတာဂုံနေတယ်မိချစ်လည်းမိမတောက်တော့ဘာလို့အခြေခံမရှိတော့တာမိချစ်ဆန်ရန်တန်လေးမှာရမ်းမပါတော့ထုံချောင်းကြီးပဲချစ်မိမဖြစ်ဘူးအဲ့လိုအကြောင်းရှိရတဲ့နဲ့မဖြစ်တာမျိုးဆိုလို့တယ်နော်အကြောင်းရှိတယ်မဖြစ်တော့ဘူး လောဘဖြစ်เสียအာယုန်နဲ့တွေ့တယ်တောဘမဖြစ်ဘူးဒေါသဖြစ်เสียအာယုန်နဲ့တွေ့တယ်ဒေါသမဖြစ်ဘူးဒေါသဆိုတာမုန်တီးခြင်းကြောက်ရွံ့ခြင်းစိတ်ဆိုးခြင်းဒါတွေကအကုန်လုံးဒေါသရဲ့တရုပ်တွေကြီးပဲအကုန်လုံးကြောက်တာလဲဒေါသပဲမုန်တာလဲဒေါသပဲစိတ်ဆိုးတာလဲဒေါသပဲလောဘဆိုတာ လူကျင်တာလဲလောဘပဲစုတ်ကိုင်းထားတာလဲလောဘပဲတွေ့တာလဲလောဘပဲသူရဲ့တရုပ်တည်းအဲ့တော့လူကျင်စရာကောင်းတဲ့အယုန်နဲ့တွေ့ပါလျက်တဲ့နဲ့လူကျင်စိတ်မဖြစ်တော့ဘူးပုတ်တိုက်မှုတွေရှိတဲ့နဲ့မိမပွင့်တော့ဘူးလို့ဆိုလို့တယ်လူတွေကမပွင့်တိုက်လို့ပွင့်မပွင့်တာကို လောဘကိနဲ့ဒေါသကိနဲ့တို့ထင်ပုတ်တက်ရဲ့တန်းနဲ့မပွင့်လားဆိုတော့သူတယောက်ဟာရောဂါဝေဒနာတွေဖြစ်တယ်ဆိုတာမဖြစ်ခင်တုန်းကတော့တွေးပြီးတော့ဆိုးရင်ကောင်းဆိုးရင်နေမယ်တကယ်ဖြစ်ပြီဆိုတဲ့အခါမှာကြောက်စိတ်တွေဝင်လား တကယ်ဖြစ်ပြီဆိုတဲ့အချိန်မှာဘလောက်ခံနိုင်ရေးရှိတယ်လူတယောက်မဖြစ်သေးခင်သူများဖြစ်တာကြတော့အာဘိဓကပြောလို့ရတယ်ကိုဖြစ်ပြီဆိုရင်ကိုကကိုအာဘိဓကပြောနိုင်ရလားရောဂါဝေဒနာဖြစ်လာပြီဆိုရင်ကိုမှဖြစ်လာပြီကိုလက်ကိုလောင်လာတဲ့ဘီးမပူအောင်နေနိုင်ရလားဖြစ်နိုင်ရလား အဘရာဒုထာမောဝိရိတဘောစာအဲ့လိုဒုက္ခတုခရိကျုံလာတဲ့အခါမှာဘလောက်ခံနိုင်ရေးရှိတယ်လဲဆိုပုံမှန်မှုတည်တာရောဂဝေဒနာဖြစ်လာလို့လက်တွေ့ကျုံပြီဆိုတဲ့အခါမှာစိတ်နှလုံးတုန်လှုပ်ပြီးယူကြုံမရအောင်ဖြစ်တတ်တယ်အဲ့ဒီအချိန်မှာစံသက်ခံရတယ်လူတွေရဲ့စံသက်ခံရမှုကနောက်ဆုံးအချိန်ပဲ တပည့်ချင်းနေတော့ကောင်းနေတာအလုံးစင်ပြေးနေရင်ကောင်းနေတတ်တယ်လေ။ဘာပြဿနာမှလည်းမရှိဘူး။ပြည်ပြည်စုံစုံနဲ့ဘဝမှာပျော်ပျော်ရွှင်ရွှင်ညှိနေရတယ်။ဘာပြဿနာမှမရှိဘူး။အေးအဲ့ဒီအချိန်မှာကိုမနစ်မြို့လို့ပြင်လို့မရတဲ့ဒုက္ခဒုက္ခနဲ့တခုကြုံလိုက်ပြီဆိုရင်စိတ်နှလုံးမတုံလောက်အောင်နေနိုင်ရလား။ အဲ့ဒီအချိန်မှာတဟောတာမဖြစ်အောင်နေနိုင်ရလားကျတော့အမတန်ရှာတယ်ဒါကြောင့်မို့တချို့ကြတယ်လို့ရှိရင်ဘယ်ရက်ချက်ကတောင်မလုပ်ရဘူးသွားလုပ်လိုက်လို့ရှိရင်ဘာယောဂရှိတယ်လို့ပြောမှကြောက်တယ်လူနာကိုမိသားစုကလည်းအတိမပေးဘူးဘာဖြစ်လို့တော့ဆိုရင်ခဏရင်မရှိမှဆိုလို့ဒါမျိုးတွေအများကြီးရှိတာပါလေ ရှောကအပြည့်တက်လိုက်လို့ရှင်စိတ်ကခဏရင်ရှိမှာမဟုတ်ဘူး
တပြီးတော့စိုးရင်ပူပန်မှုတွေမြင့်တက်သွားနိုင်တယ်ချက်ချင်းကြီးထိပေါက်တယ်ဆိုတဲ့တရင်ကြီးကြာပြီးစိတ်ဆင်းရဲတဲ့ပုဂ္ဂိုလ်တယောက်ထိပေါက်တယ်ဆိုတဲ့တရင်ကြီးကြာပြီးတော့ဝမ်းမသာအောင်စိတ်ထိန်နိုင်ပါမလားမထိန်နိုင်ဘူးလေနော်လူချင်းကြအာယုန်နဲ့တွေ့လို့မလူချင်းဘူးစွန့်ပယ်နိုင်လောက်အောင်စွန့်ရည်တတိရှိရလားမရှိနိုင်ဘူးသောသူဒီတိုင်းနေလို့ရှင်တော့လောဘရဲ့အခြေအနေကလည်းသူ့ကိုတုံ့နှုတ်စေတာမဟုတ်ဘူးလို့ထင်တယ်။ထောသားကလည်းသူ့ရဲ့စိတ်ကိုမတုံ့နှုတ်စေဘူးလို့ထင်တယ်။တကယ်တွေးလာတဲ့အခါမှာတည်ငြိမ်မှုတွေကလုံးဝပြပြသွားတယ်။ဆိုလိုတာကပုထင်ရှားအောင်ပြောမစွင်တော့လောကရန်နဲ့တွေးတဲ့အခါမှာကောင်းတဲ့လောကရံနဲ့တွေ့တဲ့အခါမှာဝမတပဲနဲ့နေနိုင်ရဲ့လားလောကရံအဆိုးနဲ့တွေ့တဲ့အခါမှာအပြုံးမပြည့်နေနိုင်ရဲ့လားစန္ဒချက်တွေပဲအဲ့ဒါနော်စန္ဒချက်တွေတကယ်ခံရပြီဆိုရင်တကယ်နေနိုင်ရဲ့လားအဲ့ဒီလိုခံစားချက်တွေကျုံလာတဲ့အခါမှာစိတ်ချိနေတခုကပြောင်းလဲသွားတာဟာဘာကြောင့်လဲဘသူတွေကြောင့်လဲလောဘဆိုတဲ့တွေ့တာမှုရှိလို့ထိုလောဘကိုခြေကံပြီးတော့ဒေါသဆိုတဲ့မုန်တီးမှုတွေဖြစ်လို့အထိကတော့လောဘဒေါသဒီနှစ်ခုရဲ့အစွမ်းကြောင့်ဒီနှစ်ခုရှိနေသည့်အတွက်ကြောင့်လူရဲ့စိတ်နှလုံးဟာတုန်လှုပ်ရင်းရိုက်ပြီးတော့သွားတာဖြစ်တယ်လောဘမရှိဘူးဆိုရင်ဒေါသလည်းမရှိတော့ဘူး။ဒါကြောင့်မို့ကာမိစ္ဆန္ဒနိဝရဏ၊ဖြာဘာရနိဝရဏဆိုဒီနှစ်ခုကတွဲဟောထားတာ။လောဘရှိနေသမျှဒေါသဆိုတာရှိနေဦးမှာပဲ။ကာမိစ္ဆန္ဒဆိုတဲ့ကာမနဲ့ပတ်သက်တဲ့လောဘရှိနေသမျှဒေါသရှိနေဦးမှာပဲ။အဲ့တော့အနာဂံဖြစ်သွားပြီဆိုရင်တော့ကာမိစ္ဆန္ဒဒေါသတော့မရှိတော့ဘူး။ကာမိစ္ဆန္ဒလည်းမရှိတော့ဘူးသို့သောလောဘလက်ချံရှိတယ်။နော်။သိပ်မပြင်းထန်တဲ့လောဘလက်ချံရှိတယ်။ယာနာဖြစ်သွားရင်အဲ့တော့ပြင်းထန်တဲ့ကာမစန္ဒကာမိစ္ဆန္ဒဆိုတဲ့လောဘရှိနေသမျှကာလပတ်လုံးဖြာဘာရဆိုတဲ့မုန်တီးမှုယွန့်ရှာမှုကြောက်ရွံ့မှုဆိုတဲ့ဒေါသရှိနေဦးမှာပဲ။သူဆိုလို့ရပေါ့အဲ့တော့အစမ်းတက်ခံနိုင်မှုဆိုတာအမတ္တမအရေးကြီးတယ်အဲ့တော့တရားကိုရှာလိုက်တဲ့အခါကျတော့ဘာကြောင့်ဒီလိုဖြစ်ရတာတော့ဆိုဥပါဒိယမာနောဘတ်တော်ပါပိမတ္မာရတ္တစိတ်ထဲမှာဆွဲလန်းမှုတွေရှိလို့ဖြစ်တာတဲ့ဒါဖြင့်ဆွဲလန်းမှုကဘယ်နှမျိုးရှိတာတော့ဆိုတဏှာနဲ့ဆွဲလန်းမှုကတစ်ခုဒိဋ္ဌိနဲ့ဆွဲလန်းမှုကတစ်ခုဥပါဒဏ်နှစ်မျိုးလို့ခေါ်ရပါတော့ဥပါဒဏ်နှစ်မျိုးအဲ့တော့ဆွဲလန်းတာကိုဘာကိုဆွဲလန်းတာတော့လို့သေုပ်ဖို့ပြီးတော့ပြောမယ်ဆိုလို့ရှိရင်တော့အရေးအတွက်ကများကြီးကားလို့ခြင်းတဲ့လူကကားရှိတဲ့လူကကားကိုဆွဲလန်းတယ်တိုက်ရှိတဲ့လူကတိုက်ကိုဆွဲလန်းတယ်လူကိုဆွဲလန်းတယ်ပစ္စည်းကိုဆွဲလန်းတယ်ပိုင်ဆိုင်မှုတွေကိုဆွဲလန်းတဲ့ယာတုကိုဆွဲလန်းတဲ့ဆရမှုတွေအများကြီးအဲဆွဲလန်းမှုတွေကိုခြုံပြီးတော့ပြောလိုက်ပါဆိုတော့ရုပ်နဲ့နာမ်ကိုဆွဲလန်းတယ်နည်းနည်းချက်ပြောလို့ရှိရင်ရုပ်ခန္ဓာဆွဲလန်းတဲ့နာမ်ခန္ဓာ၄ပါးကိုဆွဲလန်းတယ်အဲ့တော့အဲ့ဒါကလွတ်ပြီးတော့ဆွဲလန်းစရာရှိလားမရှိဘူးနော်နံခန္ဓာခန္ဓာလေးခန္ဓာ၅ပါးကလွတ်တဲ့သင်္ခါရတရားဆိုတာရှိမှမရှိတာရှုပ်ထုမှန်သမျှရူပခန္ဓာနဲ့ပါတယ်နံပိုင်းဆိုင်ရာတွေကဝေဒနာသိညာသင်္ခါရဝိညာဏ၄ခုနံပိုင်းဆိုင်ရာက၄ခုရုပ်ပိုင်းဆိုင်ရာကိုတစ်ခုတည်းထည့်ထားတာအဲ့တော့ရွှေဆွဲလန်းတာလဲရူပခန္ဓာဆွဲလန်းတာပဲပစ္စည်းဥစ္စာတွေဆွဲလန်းတာလဲရူပခန္ဓာကိုဆွဲလန်းတာပဲ
ပိုင်ဆိုင်မှုမန္တမရတွေကိုဆွဲလန်းတာလေရုပ်ခန္ဓာကိုဆွဲလန်းတာခင်သူမင်းသူတွေပေါ်မှာဆွဲလန်းတာလေရုပ်ခန္ဓာကိုဆွဲလန်းတာတချင်းဆိုကောင်းတဲ့လူရဲ့သူ့အတန်လေးကိုဆွဲလန်းလို့ရှင်လေရုပ်ခန္ဓာဆွဲလန်းတာသူ့ရဲ့ရုပ်အဆင်းလှပမှုကိုဆွဲလန်းတာလေရုပ်ခန္ဓာကိုဆွဲလန်းတာပဲလေအဲ့တော့ခန္ဓာဆွဲလန်းတာတွေမှန်တယ်များဒါကွာဆွဲလန်းလို့ဘာနဲ့ဆွဲလန်းတာရောဆိုလို့ရှင်တဏှာနဲ့ဆွဲလန်းတယ်ဒိဋ္ဌိနဲ့ဆွဲလန်းတယ်ဒါဖြင့်ဒီနှစ်ခုဟာတူလားမတူဘူးလားဆိုမတူဘူးတဏှာနဲ့ဆွဲလန်းပုံကငါဟာလို့ထင်တယ်ပိုင်ဆိုင်မှုနဲ့ချိန်တယ်သူကပိုင်ဆိုင်တဲ့အနေနဲ့ချိန်တယ်ကိုယ်ဣဇဒတနာမှာဖြစ်တဲ့အရာပဲဖြစ်စေကိုယ်အပြင်မှာဖြစ်တဲ့အရာပဲဖြစ်စေပိုင်ဆိုင်တဲ့အမြင်နဲ့ကြည့်တာအဲ့ဒီပိုင်ဆိုင်မှုနဲ့ကြည့်တာမှန်သမျှတဏှာရဲ့ဆွဲလန်းမှုလို့ခေါ်တယ်နော်ပိုင်ဆိုင်တဲ့မျက်စိနဲ့ကြည့်တာပဲလေလူကိုဆွဲလန်းရင်လည်းဒါငါဘာငါဘသူငါဘေးငါဖေးစသည်ဖြင့်ပေါ့နော်ငါဟာဆိုရက်သိမ့်ပိုင်မှုနဲ့လားအကြည့်ပဲကောင်းတော့အဲ့ဒါတဏှာဆွဲလန်းမှုလို့ခေါ်တယ်ဒိဋ္ဌိဆိုရက်ဆွဲလန်းမှုကြတော့ငါရဲ့သူရဲ့တရားတူအနေနဲ့ထင်တာရှုပ်ကိုယုံလို့မမြင်ဘူးနာမ်ကိုနာမ်လို့မမြင်ဘူးတရားလို့မြင်နေတာဒိဋ္ဌိရဲ့ဆွဲလန်းမှုလို့ခေါ်တယ်ရှုပ်တရားသက်သက်ဖြစ်ပါလေတဲ့နဲ့ရုပ်တရားလို့မမြင်နိုင်ဘူးနန္တရားဖြစ်ပါလေနန္တရားလို့မမြင်နိုင်ဘူးရှုပ်တိနန္တေကိုကြော်ပြီးတော့တရားလို့မြင်လိုက်တာကိုဒိဋ္ဌိဆွလန်းမှုလို့ခေါ်တယ်အဲ့ဒါလည်းဖြောက်ဖို့အတ္တမှာခက်တယ်တော့သဗ္ဗေကျမ်းကမှာမြတ်စွာဘုရားအပြောလေးရှိတော့ဆိုအဟံမမပရိယုထထာဤတဲ့အဟံငါဆိုရတရဝါဆိုရတိပဲတရှိတရဝါအနေနဲ့ငါမမဆိုငါဟာငါငါဟာဒီနှစ်ခုပဲဆွဲလန်းမှုမှန်သမျှအဲ့ဒီနှစ်ခုနဲ့သွားနေတာပဲငါရှိရင်ငါဟာရှိတယ်ငါရှိရင်ပိုင်ဆိုင်သူငါလည်းရှိရမယ်ဟုတ်တယ်လေငါမရှိဘူးဆိုငါပဲရှိတော့မှာငါမရှိငါမှမရှိရင်ငါဟာဆိုဘယ်လိုလုပ်ရှိမှာအဲ့တော့ငါရှိနေတဲ့မြတ်ငါဟာဆိုတာလည်းရှိနေမှာပဲအဲ့တော့ဒိဋ္ဌိရှိနေတဲ့မြတ်တဏှာရှိနေဦးမှာပဲလို့ဆိုလို့တယ်နော်သူတို့နှစ်ခုကတွဲဖက်နေတာဆွဲလန်းမှုနဲ့ပတ်သက်လာပြီလူတွေဆွဲလန်းမှုဟာအဲ့ဒီနှစ်ခုရဲ့လှုပ်ဆောင်မှုတွေကြီးပဲကောင်းတော့အဲ့ဒါကိုမြတ်စွာဘုရားရည်ညွှန်းပြီးတော့ဥပတိယမာနောဖတ်တော်မရတတာမင်းဆွဲလန်းမှုရှိနေသည်များအချုံနောင်ခံနေရတာဖြစ်တယ်။အနုပါရိယမာနောဝိမုတ်တော်မုတ်တော်ပါပိမတော်ဆွဲလန်းမှုမရှိတော့ဘူးဆိုရင်မင်းဟာလွတ်မြောက်သွားပြီ။အချုံနောင်ကလွတ်မြောက်သွားပြီ။အဲ့တော့ကိုယ့်ကိုယ်ပဲဒါဆွံ့ဖြတ်လို့ရပြီ။ငါတို့ဟာငါဟာအချုံနောင်တဲ့ချုံနောင်ခံရတဲ့ချုံနောင်ခံနေရတဲ့သူလားသို့မဟုတ်အချုံနောင်ကလွတ်မြောက်လာတဲ့သူလားဓမ္မရှုတော်ကနေပြောမစလောကရှုတော်ကနေပြောမစရင်တော့ဖန်စီချုံနောင်ထောင်သွင်းကြခံထားရတဲ့ပုဂ္ဂိုလ်တွေကချုံနောင်ခံရသူလောကဝဟာရအနေနဲ့တော့လောကအနေနဲ့ကြည့်မယ်ဆိုရင်ဒီလူကဖန်ခံရတယ်ထောင်ချခံရတယ်ထောင်ပနဲ့နှစ်ချလိုက်တယ်ဒါအချုံနောင်ခံရတယ်လို့လောကအောက်မှာတော့ဒီလိုပြောတယ်ထောင်ကလွတ်လာပြီဆိုတဲ့အခါကျတော့ဒါကအချုံနောင်ကလွတ်မြောက်တယ်လို့ဒါလောကဝဟာရအတုံးကအဲ့ဒီလိုသုံးဓမ္မရှုတော့ကျတော့အဲ့ဒါနဲ့မတူတော့ဘူးဓမ္မရှုတော့ကနေကြည့်ပြီးတော့ပြောရင်အဲ့ဒါနဲ့မတူတော့ဘူးလောကထဲမှာရှိနေသည်မြတ်
Tanaru deitiru. Sinema, sini the Yakalabalo. Chonong kaya du waga balum yapu. Tanar deiti, so that Tidawa dea naku mashiro, so do she. Chonong kaya muga lum yapu abi. And oh, poor you little. ลุยเยสิติวชุ่นหนองคันเนี่ยเสเวဖြစ်တယ်ဖဲတော့လွတ်လိုက်ရမလဲအဲ့ဒီဘက်ကကြည့်ရင်လွတ်လိုက်ရအောင်လွယ်သေးဘူးလွတ်လိုက်ရအပြည့်ဆုံးရသွားတယ်ဆိုတာယဟနာပုဂ္ဂိုလ်ဖြစ်မှာပဲရတယ်နီးမဟုတ်တနီးကိုချုံနှောင်ထားတာဖြစ်နေတယ် ချုံနှောင်မှုကဒါရင်လားလို့ဆိုအများကြီးရှိသေးတယ်ကိုယ်ရင်ထဲမှာကိရိတာတွေကိုမထိန်နိုင်လို့မသိနိုင်လို့ဒုစရိုက်မှုတွေလုပ်တယ်ကိရိတာကမလွတ်တာကိုအတာချုံနှောင်ခံထားရခြင်းတစ်ခုဒုစရိုက်တွေလုပ်တဲ့အခါမှာထပ်မှန်ပြီးတော့ချုံနှောင်ခံရပြန်တယ် ติชาสินะจิโนทุสยะရှင်เนี่ยกิริตาရှိနေတဲ့မြာချုံနှောင်ခံတာအားရှင်เนี่ยကกิริตาကိုအကြောင်းပြုပြီးတော့ทุสยะတွေလုပ်တယ်ထပ်မှန်ပြီးတော့ချုံနှောင်ခံရတယ်ဘယ်လိုချုံနှောင်ခံရတော့ဆိုရှင်เนี่ยကกิริตาကိုအကြောင်းပြုပြီးတော့လောဘကိုအကြောင်းပြုတယ်ဒေါသကိုအကြောင်းပြုပြီး ทีบัวมาแล้วชุ่นหนองขันได้หนองบัวหยอดได้คําแล้วเว้ยงเยมาตั๋วဖြစ်ได้ชุ่นหนองขันได้ทุกข์เว้ยงเยสรว่าชุ่นหนองขันได้เนี่ยทุกข์เว้ยผิดตาบัวหยอดตั๋วได้ตริษันบัวหยอดตั๋วได้ดาแล้วชุ่นหนองขันได้เว้ยผิดตาบัวหยอดตั๋วแล้วดาชุ่นหนองทุกข์เว้ย သူတို့လူတွေကအပဲလေးပုံသာချုံနှောင်နေလို့ထင်ကြတယ်သူကရောက်လာတဲ့ခါကျတော့ငါတို့ကနှောင်ဖွဲ့ကင်းနေဖရီးဒမ်လို့ထင်နေကြတယ်ကွာတကယ်တော့ကိုယ်စိတ်ကနေကိုယ်ပြန်ပြီးတော့ချုံနှောင်နေတာတတိမထာမိတို့ရှင်တော့လွတ်လပ်တယ်လို့ပဲထင်တာဖာနဲ့တူတုံးဆိုလို့ရှင် โอ้กุตุภิชินเนี่ยก็แง่คลีฤดูหลွတ်တယ်လူတွေရှိတယ်မဟုတ်လားစာကလေးတွေဝယ်ပြီးတော့หลွတ်တယ်ဘယ်လိုหลွတ်လို့အဲ့ဒီစာကလေးတွေကဒီชินเนี่ยပြန်ရောက်နေတာဖိန်ကြွေးထားတယ်လို့လည်းပြောတယ်ဒီခြာတော့မသိဘူးသူများပြောတာအဲ့ဒီแง่คลีฤดู ဖိန်ကျွေးတာပြီစာကျွေးတာတဲ့အခါကျတော့ပတ်စံရယုတ်လေးပဲခဏလွတ်ပေးလိုက်ပြီးပြန်ရောက်လာတယ်လို့ဆိုတာပဲအဲ့လွတ်လို့ကမဆုံးလူတွေကတော့လွတ်ကြတယ်မွေးနေတွေပါလေဆိုရင်ငါးတွေရေးတယ်လွတ်ကြတယ်ငါးကလေးတွေဖမ်းပြီးတော့လွတ်ကြတယ်အနှောင်ဖွဲမှလွတ်ပါစေဆိုတဲ့ရွေးချက်တွေနဲ့လွတ်တယ် သို့သောအဲ့ဒီလိုလုပ်ယူနေကိုယ်မှလွတ်မြောက်မှုရှိလားဆိုမရှိဘူးအခုမြတ်စွာဘုရားပြောတဲ့၄နှစ်တဲ့အချုံနောက်မျိုးကတော့လွတ်ဖို့မရှိသေးဘူးရဟန္တာမဖြစ်မချင်းဟာနောက်ဘွဲ့လွတ်တဲ့ဆိုမရှိဘူးအဲ့တော့နောက်ဘွဲ့တဲ့အကြောင်းတရားကိုမဖယ်ရှားသည်မြတ်ကာလပတ်လုံးဘယ်သူမှထာဝရလွတ်မြောက်မှာမဟုတ်ဘူး တော့ကြပြန်ဖန်းတော့ကြပြန်ဖန်းခဏခဏဖန်းခန့်နေရမှာပဲလွတ်လန်းမရှိဘူးအန္တရာယ်ရမှာအော်တကယ်စဉ်းစားကြည့်မယ်ဆိုလို့ရှိရင်ဒါမှမယ်နော်အဲ့တော့ကြောင့်မို့စာပေကျမ်းကမှာဆိုထားတဲ့စကားလေးတစ်ခုကိုမှတ်သားကြည့်ကြရအောင်ဒိဋ္ဌိပန္နနဖဒ္ဒတိ ဒိဋ္ဌိပန္နနဖဒ္ဒဒိဋ္ဌိဆိုတာလွယ်မာတဲ့အယူအဆ
ပဲမရအယူဆဆရာခနာရှုံးနေနန်တဲ့ကိုတရဝလို့ထင်းနေတာတွေ့မာတဲ့အမြင်တစ်ခုပဲဖာနဲ့တူတော့ဆိုလို့ရှိရင်ချိုးကွေကိုမွေလို့ထင်တာနဲ့တူတူပဲမောင်စပြိုးတဲ့အချိန်လေးမှာလမ်းပေါ်မှာကြာနေတဲ့ချိုးလေးကိုမွေလို့ထင်တာထင်လိုက်တာနဲ့တည်းပဲအဲ့နဲ့ကြောက်စိတ်ကဝင်သွားတယ်ကြောက်စိတ်ပေါ်လာ တင်ကုတ်တို့ကြီးကိုတရေလို့ထင်လိုက်တာနဲ့ကြောက်စိတ်ကပေါ်လာတယ်အဲ့ဒါအထင်အီလူရှင်းလို့ခေါ်တဲ့ဟလူစီနေရှင်အထင်အမြင်တွေပေါ်မှာချိန်ပြီးတော့လူတွေဟာဆွဲလန်းနေကြောက်တယ်ဆွဲလန်းမှုတွေကြောက်စိတ်တွေကလက်ကားပေါ်တာမဟုတ်ဘူးအထင်မြင်ပြီးမှချိန်ပြီးတော့ပေါ်တာ ကျိုးကိုမှန်တိသွားတဲ့အခါမကြောက်တော့ဘူးတင်းကုတ်မှန်တိသွားတဲ့အခါမကြောက်တော့ဘူးမှန်တိရင်မကြောက်ဘူးအမှန်တိနေတဲ့အခါမှပိုကြောက်တယ်အဲ့ဒါလိုပဲဒိဋ္ဌိပန္နနာဆိုတာမဟုတ်မရှိတာကိုရှိတယ်မာတဲ့အမြင်တစ်ခုနဲ့မြင်နေတာ ဥမာမဲ့တရဝမဟုတ်ပဲနဲ့ယုံနံရှုံနံတသက်တာဖြစ်ပါလေတဲ့တရဝလို့ထင်နေဆွဲလန်းသွားတယ်တခါတည်းရန်ကျတော့လူတွေဟာစင်တူရာနဲ့ပဲဆွဲလန်းတတ်သေးတယ်လေကိုဆွဲလန်းတဲ့အရာနဲ့တူလို့ရှိရင်တခါဆွဲလန်းတယ်လမ်းမတွေ့တဲ့လူကဘသူနဲ့တူတယ်ဆိုပြီးဆွဲလန်းသွားတာတည်းရှိတယ် ဆွဲလမ်းမှုတွေအပြုံးဆုံးပဲလေအီလူရှင်းနဲ့ပတ်သက်ပြီးတော့ဖြစ်လာတယ်ရွှေတုနဲ့ရွှေစစ်တောင်ရွှေတုကိုရွှေစစ်လို့ထင်ရင်ဆွဲလမ်းသွားအောင်ပါပဲစိန်တုကိုစိန်စစ်ထင်ရင်လည်းဆွဲလမ်းမှာပဲတမိုးကျင့်ကွာတာကိုအဲ့ဒါ အမြင်ကွဲပြားမှုကိုကြည့်ပြီးတော့ဆွဲလန်းတာအဲ့ဒီဆွဲလန်းမှုကဒိဋ္ဌိဆိုတဲ့ဆွဲလန်းမှုပဲအစစ်မှန်ကိုမမြင်နဲ့အတုအယောင်ကိုအဟုတ်ထင်နေတဲ့ဒိဋ္ဌိတရဝမဟုတ်တာကိုတရဝလို့ထင်နေတဲ့အယူအဝဲမှမှုအဲ့ဒါကိုပြောတာဒိဋ္ဌိပန္ဒနာသူဟာအနှောင့်အဖွဲ့ကြီးတစ်ခုဖြစ်သွားတယ်ယင်ထဲမှာ အဲ့ဆွဲလမ်းမှုဆိုတဲ့အနှောင့်အဖွဲ့ကြီးနဲ့နှောင့်ဖွဲ့ထားတဲ့ပုဂ္ဂိုလ်တွေဟာတဲ့အဲသူများတွေမဟုတ်ဘူးတန်တရားတွေကတရားတွေကိုပြောတာနော်မာရွေနဲ့အမြင်တစ်ခုဆိုတဲ့အနှောင့်အဖွဲ့နဲ့နှောင့်ဖွဲ့ခံထားရတဲ့ပုဂ္ဂိုလ်တွေဟာတဏ္ဍတောတိနဝုံရှိတိတဏ္ဍယေယျကျော်မှအမျိုးခံနေရတယ် อายุสะล้วนมาได้ปอมาโหบัวยောက်ไล่ดีบัวยောက်ไล่ซวยซวนลั้นหยาบัวมาตรวาณีเนี่ยผิดผิดอ่ะไอ้หลุผิดอ่ะฮะชีสีหลุขอได้ตนาชีสีจ้องเนี่ยจ่าตัวละสิยอดาเว้ยนี่ยัตติณีดาหมอบอะไรจ้องมุ ငါတို့သူတို့ထင်တဲ့အပေါ်မှာတွေ့တာမှုနဲ့မျောပါသွားကြတယ်အဲ့ဒါကိုစာပေကျမ်းကမှာဘယ်လိုဆိုတာတော့ဆိုရင်အမြင်မှားမှုဆိုတဲ့နှောင့်ဖွဲ့ထားတာနဲ့နှောင့်ဖွဲ့ခံရတဲ့ပုဂ္ဂိုလ်တွေဟာတွေ့တာမှုဆိုတဲ့ရည်ရင်ကြောမှမျောပါနေကြရတယ်အဓိကအဲ့ဒါမျောပါနေကြတာပဲလေ လူကရောက်လိုက်နတ်ဘုရားရောက်လိုက်ဟိုးရောက်လိုက်ဒီရောက်လိုက်နေမျောပါနေကြတာအဲ့ဒါတဏှာကြီးရင်ကျော်မှာမျောနေတာလေတဏှာတော့တိနဝုန်ရှန်တာနတ်တွေဒုက္ခပါမို့နော်အဲ့ဒီနှောင်ဖွဲ့တွေရှိနေတဲ့ကလည်းဘလို့တရဝရရဲ့အခြေအနေဟာတဏှာကြီးရင်ကျော်တန်တရာကြီးရင်ကျော်မှာမျောနေဥမှာပဲတို့သူပြောတာနော်မျောနေဥမှာပဲအဲ့ဒီနှောင်ဖွဲ့တွေကကင်းသွားပြီဆိုရင်တော့
စိတ်ထားတည်ငြိမ်မှုရသွားပြီအမှန်မြင်သွားပြီမမြင်သည့်အတွက်ကြောင့်တည်ငြိမ်မှုလည်းရသွားပြီတည်ငြိမ်မှုရသွားတဲ့အခါကျတော့အနှောင့်ဖွဲ့တွေလည်းလွတ်သွားတယ်ဒီနှောင့်ဖွဲ့တာကဘယ်တော့တိမ်မွေ့နူးချန်တယ်လေဆိုကိုကိုနှောင့်ဖွဲ့ထားမှန်းတော့မသိအလောင်းတိမ်မွေ့နူးချန်တယ်တနာဆိုတဲ့နှောင့်ကျိုး อายุซะဆိုတော့နှောင်ကျိုးဟာအလုံးကိုတိမ်မွေ့တယ်လို့ဆိုတယ်လူတွေကြည့်ပေါ့ဘယ်သွားသွားတနေ့ကျပြန်လာတာအင်းကိုဘာလို့လို့ဆိုရင်တာဝတိကျိုးရှိနေတို့လေငှက်တကောင်ကိုကျိုးနဲ့ချီလို့လိုက်ပြီးရင်ပြန်ရောက်လာဖိင်းကျွေးထားတဲ့ငှက်တီ ဖိင်းစားရမယ့်နေရာကိုပြန်ရောက်လာတယ်လို့ပဲပြန်ရောက်လာတယ်အဲ့ဒီဘက်ကိုပြောတာအဲ့တော့ကိုယ့်ကိုယ်ကိုစင်ညင်သုံးသက်ချစ်ကိုယ့်ကိုယ်စင်ညင်သုံးသက်ချစ်ပြီးတော့ဓမ္မရှုထောင့်ကကြည့်လိုက်လို့ရှင်ငါတို့ဟာအချုံနောင်ခံနေရသူတွေလားဓမ္မမဟုတ်ငါတို့ဟာအဲ့ဒီအချုံနောင်ကလွတ်မြောက်လာသူတွေလားဆိုဖြေထုတ်လို့ရသွားပြီပေါ့ အဲ့လိုဖြေထုတ်လို့ရသွားလို့ရှင်ဘာလို့ရမှာလဲအဖြေထုတ်လို့ရတာကိုယ့်ကိုအမှန်သိတာပဲအမှန်သိတာဟာအမှားသိနေတာနဲ့စာလို့ရှင်တမို့ကြည်မာတယ်ပေါ့နော်ကို့ဘဝအစစ်မှန်ကိုကိုမြင်လာပြီမြင်လာတဲ့အခါကျတော့လွတ်မြောက်ဖို့အတွက်ကြိုးစားလာတော့မှာပဲဖြစ်တယ်ပေါ့ ဒါပြန်လွန်မြောက်ဖို့ကြိုးစားဖို့ဘာလို့ရမလဲမြတ်စွာဘုရားခုနရဟန်းတော်လေးဟာသူတဘောပေါက်ပါပြီခန္ဓာ၅ပါးပေါ်မှာတဏှာနဲ့ဒိဋ္ဌိနဲ့ဆွဲလန်းနေသမျှနောက်ဖွဲ့ခံရမှာပါတဏှာဒိဋ္ဌိနဲ့ဆွဲလန်းကင်းသွားတဲ့အချိန်မှာသူကလွန်မြောက်မှာပါလို့သူသိသွားတော့သူဘသွားလို့တဲ့ထင်တယ်လေ တဏှာနဲ့ဒိဋ္ဌိပျောက်အောင်ကြိုးစားတာပဲအဲ့ဒါကမ္မထာထုတ်တဲ့စွာအဲ့ဒါနိလန့်ရှိတယ်လေအဲ့ဒီနိလန့်တိုင်သူသွားတာဒါဖြင့်အဲ့ဒီနိလန့်ကဘာလဲကမ္မထာနာမယ်တွေနဲ့ပြောမယ်ဆိုရင်အနပ္ပနလောက်တာလားပိန်ဖောင်းလောက်တာလားဘယ်ကိုရှုတာတုံးတရားရှုတာတုံးလို့ အဓိကအလုံးကိုနာမည်တပ်ဖက်နဲ့ချုံကုန်ပြီးတော့ပြောလိုက်မယ်ဆိုလို့ရှိရင်ရှုံးနံကိုယုံနံလို့ပဲတိအောင်ကြိုးစားတာလို့ပြောနိုင်တယ်။နော်။တဘာဝတရားကိုအီလူရှင်ပြောက်တော့တဘာဝတရားလို့တိအောင်ကြိုးစားတာပါလို့ဆိုနိုင်တယ်။ဒါဖြင့်ကိုသိနေတာအမှန်လားလို့ဆိုဟုတ်မှာမဟုတ်တာ။ဆက်ဆက်ကတုတ်တန်အရာပြောကြည့်အောင် လူတွေပြောနေရှိတယ်လေငါမြင့်တယ်လို့ပြောတဲ့အချိန်မှာငါဆိုတာဘာတူလဲမြင်တာကဘာတူလဲငါမြင့်တယ်ဆိုတော့မြင်သူကတယောက်မြင်တာကတစ်ခုအဲ့ဒီမှာငါကဘာတူလဲမြင်တယ်ပြောတာဘာတူလဲတေချာစစ်ကြည့်လိုက်မယ်ဆိုလို့ရှိရင် မျက်စိကကောင်းနေတယ်ပြင်မက်ကပုံရိပ်တွေကလာပြီးတော့မျက်စိထဲမှာထင်တယ်ထင်လိုက်တဲ့အချိန်လေးမှာမြင်သိစိတ်လေးဖြစ်လာတယ်မြင်သိစိတ်လေးနဲ့အတူအာယုန်နဲ့စိတ်နဲ့တွေ့ဆုံမှုလေးဖြစ်လာတယ်တွေ့ဆုံမှုဖြစ်လာတဲ့အခါမှာစိတ်ချမ်းသာမှုစိတ်မချမ်းသာမှုဆိုတဲ့စိတ်ခံစားချက်လေးပါလာ ဒုက္ခဒုက္ခဆိုစိတ်ခံစားချက်လေးပါဒါအစစ်မှန်ပဲမျက်စိရှိတယ်မျက်စိတဲ့အဆင့်အယုံလားထင်တယ်သူတို့နှစ်ခုထင်ဟပ်သည့်အတွက်ကြောင့်စဉ်းစားလေးနဲ့လူရဲ့အရေးစဉ်းစားနဲ့တကားဖွင့်တယ်လို့ပဲเนาะမျက်စိနဲ့အဆင့်အယုံဆုံးလိုက်တဲ့အခါမှာစဉ်းစားတတ်တာတယ်လို့ပွင့်သွားတာဘယ်သူမှမလုပ်ပေးတာမဟုတ်ဘူးပုံရိပ်လေးထင်လိုက်တာနဲ့ပွင့်သွားတာ
အဲ့ဒီမှာအာယုန်နဲ့စိတ်နဲ့တွဲဆုံမှုဆိုတဲ့ဖတ်တာကောင်းတယ်မကောင်းဘူးဆိုတဲ့စိတ်ခံစားမှုဝေဒနာအဲ့ဒီငါ့ဟုဖြစ်တာတဘာဝတရားငါမျိုးတသက်တွဲကြည့်ရတယ်အဲ့ထက်ပဲမျက်စိပြည့်နေရင်ကျန်တယ်တခုမှဖြစ်ဘူးနောက်တစ်ခုထပ်ထည့်လိုက်ရင်ဘာထဲ attention တတိထားမိခြင်းattention ဆိုတဲ့အဝိဇ္ဇာလို့ခေါ်တာပေါ့အဝိဇ္ဇနာ attention အဲ့ဒါလည်းရှိလို့တယ်ခင်မဆိုင်ရင်လည်းမတွေ့ဘူးလေဒါကြောင့်ဝဲရထဲပြောမယ်ဆိုရင်တော့6ခုလို့ပြောလို့ရတယ်မျက်စိကလည်းကောင်းတယ်မျက်စိမှလည်းလာပြီးတော့အဆင်အယုံတွေကလည်းထင်လိုက်တယ်အဲ့ဒီထင်လိုက်တဲ့အချိန်လေးမှာ attention ဆိုတဲ့တတိထာမှုတွေကလည်းဖြစ်လာတယ်မြင့်သိစိတ်လေးလည်းဖြစ်လာတယ်ဖတ်တာဖြစ်တယ်ဝေဒနာဖြစ်တယ်အဲ6ခုဆိုပါစို့အဲ6ခုတည်းကမျက်စိဆိုတာလေကိုလုံးတာမဟုတ်ဘူးအမေဖေးရပေးတာလည်းမဟုတ်ဘူးကံတရားအရာဖြစ်ပေါ်လာတဲ့အရာသာဖြစ်တယ်ရှုပ်တရားတသက်သာဖြစ်တယ်မျက်စိတွေထင်းလာတဲ့အဆင်းအယုံကလည်းပဲရုပ်တရားများသာဖြစ်တယ် attention ဆိုတာလေနန္တရားများတာဖြစ်တယ်ပေါ်လာတဲ့စိတ်လေးကလည်းပဲနန္တရားတသက်များတာဖြစ်တယ်စိတ်နဲ့အတူတွဲဖက်လာတဲ့အာယုန်နဲ့ထိတွေ့မှုနဲ့စိတ်ခံစားမှုလေးကလည်းနန္တရားများတာဖြစ်တယ်ဆိုအဲ့တော့ခန္ဓာ၅ပါးနဲ့ပြောမယ်ဆိုရင်မျက်စိကရူပခန္ဓာအဆင်းအာယုန်လေးကလည်းရူပခန္ဓာ attention လေးကဘာလို့သင်္ခါရခန္ဓာအဝိဇ္ဇံဆိုတဲ့သင်္ခါရခန္ဓာအဝိညာဉ်နဲ့ခန္ဓာအဝိဇ္ဇံစိတ်ဆိုရင်တော့ဝိညာဉ်နဲ့ခန္ဓာပေါ့နော်နောက်တစ်ခါဒီစေရနာကိုပြောမယ်ဆိုရင်တော့သင်္ခါရခန္ဓာစိတ်ခံစားမှုတွေကဝေဒနာခန္ဓာဒီအစင်းအယုံပေါ်မှာမှတ်လိုက်တဲ့စိတ်တွေကသိဉ္ဇခန္ဓာဖြစ်ပေါ်လာတဲ့မြင်သိစိတ်တွေကဝိညာဉ်နဲ့ခန္ဓာလို့ဆိုအဲ့ဒီအချိန်မှာခန္ဓာ၅ပါးပေါ်ခြင်းသာဖြစ်တယ်ဒီကြားထဲမှာငါဆိုတာဘု து ကိုပြောတာလေတရဝါဆိုတာဘု து ကိုခေါ်မှလဲဒါကိုစဉ်းစားဖို့ပြောတာတရားထုတ်တယ်ဆိုတာထိုင်စဉ်းစားတာပဲမှန်ကတော့အမှားတွေဖယ်ရှားဖို့မစဉ်းစားရင်မရဘူးအမြင်နဲ့ဆိုဩမျက်စိရှိတယ်အဆင်အယုံရှိတယ်စိတ်ထဲမှာကြံတွေးတဲ့စိတ်ရှိတယ်ဖြစ်ပေါ်လာတဲ့စိတ်ရှိတယ်အာယုန်နဲ့စိတ်နဲ့ဆုံတွေးမှုဖတ်တာရှိတယ်စိတ်ခံစားမှုဝေဒနာရှိတယ်ဒီ6ခုဟာယုံနဲ့နံသာဖြစ်တယ်အဲ့ဒီယုံနဲ့နံဖြစ်ပေါ်လာခြင်းမျှသာဖြစ်ပြီးတော့ဒီထဲမှာတရဝါဆိုတာဘယ်သူကိုခေါ်မှာလဲမျက်စိကတရဝါလားမြင်ကြအာယုန်လေးကတရဝါလား attention ကတရဝါလားမြင်သိစိတ်လေးကတရဝါလားသို့မဟုတ်အာယုန်နဲ့စိတ်နဲ့ဆက်သွဲတဲ့ဖတ်တာကတရဝါလားစိတ်ခံစားချက်ကတရဝါလားလို့ဆိုမဟုတ်ဘူးတခုမှငါမြင်တယ်လို့ပြောတဲ့ပုဂ္ဂိုလ်ဟာဘာသူလဲငါဆိုတာဘာသူတော့ဆိုရှာကြည့်လိုက်ဒီတရားတွေ6ခုဆုံးမိခြင်းသာဖြစ်တယ်အဲ့ဒီမဲ့မျက်စိကန်းနေလို့ရှိရင်ငါမြင်တယ်ဆိုတာပြောလို့မရတော့ဘူးလေတစ်ခုခုပြတ်သွားလို့ရှိရင်ငါမြင်တယ်လို့ပြောလို့မရဘူး attention မရှိရင်လည်းငါမြင်တယ်လို့ပြောလို့မရဘူးစိတ်မဖြစ်ရင်လည်းငါမြင်တယ်လို့ပြောလို့မရဘူးအဲ့တော့ဘ누구ကိုငါလို့ခေါ်မှလဲဘ누구ကိုတရားလို့ခေါ်မှလဲလို့တေချာစဉ်းစားကြည့်လိုက်မယ်ဆိုရင်သုဒ္ဓဓမ္မပဝတ္တန္တိဖီနိုမီနန်ဆိုတဲ့သဘာဝတရားတသက်မြတာဖြစ်နေတာဖြစ်တယ်တရားဆိုတာမရှိဘူးလို့သူဆိုလို့တယ်ခုခေတ္တဥပမာပေးစရာတွေများပါတယ် talking clock ကြည့်လိုက်ပါ
အချိန်တန်လို့ရှိရင်ဘယ်နှစ်နာရီထိုးတယ်ဆိုတာသူကထားပြောနေဘယ်သူကပြောနေလဲတရဝါပြောနေလားအဲ့ဒီမဲ့ဘာကောင်းရှိနေတယ်လဲဖျက်ရှာကြည့်ဘာကောင်းမှမရှိဘူးတဝါဝတရားတက်တက်ပဲရှိတယ်နော်အတန်တွင်းထားရလေးကြောင့်မလို့သူကဒါထက်ပြောနေဒီချိန်ရောက်ရင်ဒါလေးပြောရမယ်ဆိုတာတရဝါလည်းမဟုတ်ဘူးအကြောင်းညညွတ်သွားတဲ့အခါမှာဒီချိန်ဒါလေးကပေါ်လာရမယ်ဆိုတော့ကျွတ်တင်ပြီးတော့စီမံထားတဲ့အကြောင်းတရားတွေကြောင့်သာဖြစ်တယ်ဆိုလိုတာကခန္ဓာငါးပါးယုံနာပေါ်တယ်ဆိုတာပဋိစ္စသမုပ္ပန္နံအကြောင်းတရားကိုဆွဲပြီးတော့ဖြစ်ပေါ်လာတဲ့အရာသာဖြစ်တယ်ဒီထဲမှာအကြောင်းတစ်ခုချိုးယွင်းသွားတာ ਨੇ ဒါမဖြစ်တော့ငါမြင်နေဆိုတာမဖြစ်တော့ရရှိပြည့်နေမယ်မဖြစ်ဘူးပြင်းကြအာယုံမရှိဘူးမဖြစ်ဘူးအတင်းရှင်းမရှိရင်မဖြစ်ဘူးအိပ်ပျော်နေတဲ့သကုဝိညာဉ်စိတ်မရှိရင်မဖြစ်ဘူးနော်ဖတ်တာမဖြစ်ဘူးဝေဒနာမဖြစ်ဘူးမျက်စိတော့ကောင်းတယ်သူကအိမ်မောကြနေတယ်မဖြစ်ဘူးအဲ့တော့ဖြစ်လာတာဘာကြောင့်အလုံးစုံစည်းမှုလို့ဖြစ်တာအဲ့ဒီစုံစည်းလာတဲ့အရာတွေအလုံးသည်ငါလို့ပြောမယ်ဟာတစ်ခုမှလည်းမရှိဘူးငါဟာလို့ပြောရတယ်တစ်ခုမှမရှိဘူးအဲ့ဒါကိုငါလို့ထင်နေတယ်တရားလို့ထင်နေတယ်ငါဟာလို့ထင်နေတယ်အဲ့ဒီအထင်းလေးချောက်ကျိုးကွေကိုမွေးထင်ပြီးတော့လန့်နေတယ်လို့ပဲလူတွေကငါမှဖြစ်ရလေခြင်းဆိုတဲ့သောကတွေလာတယ်ငါဟာဆိုတဲ့တွေ့တာမှုတွေဖြစ်တယ်ငါနဲ့မတည့်သူဆိုရင်မုန်းတိမှုတွေလာနေ။အဲ့တော့ကိဋ္တိတာတွေပဲတိုးဖြစ်နေတော့တာပေါ့။အဲ့ဒီအတွေးရှိနေသမျှကိဋ္တိတာတွေကြီးပဲထတ်ဆင်ထတ်ဆင်ပြီးတော့ဖြစ်လာတာ။အဲ့ဒီသဘောတရားကိုအလေးနဲ့ထားပြီးတော့စဉ်းစားကြည့်ရမှာ။ရောဂါဝေဒနာဖြစ်လာလို့ရှိရင်ငါမှဖြစ်ရလေချင်းငါလို့တွေးလိုက်တာနဲ့တော့ကဖြစ်သွားတာအဲဒီလိုမတွေးပဲနဲ့ရှုံးနံတရားဟာသူ့အကြောင်းနဲ့သူဖြစ်လာတာငါလည်းမဟုတ်ဘူးငါကလည်းမဟုတ်ဘူးလို့ရှုံးတရားနံတရားတသက်မြတ်တာလို့စိတ်ထားနိုင်မဲ့ဆိုလို့ရှိရင်အဲ့ဒီအပြင်မြင်နေမဲ့ဆိုရင်တော့ကဆံဖြစ်တော့တွေ့တာမှုမှမရှိတာတွေ့တာမှုမရှိရင်တော့ကဆံမရှိတယ်တွေ့တာလို့တော့ကဖြစ်နေတာအဲ့တော့ယဟန္တာပုဂ္ဂိုလ်တွေကဘာဖြစ်လို့တောကမဖြစ်တာသူတို့ကဒါယုံနဲ့တသက်ပဲလို့မြင်သွားတယ်မြင်သွားသည့်အတွက်ကြောင့်ငါသိတာငါဒုက္ခရောက်တာငါယောဂရတာလို့မတွေးတော့ဘူးသူတို့ကြတာမရှိတော့အဲ့လိုကိုမရှိတော့ရှုတရားဟာသူ့သဘောတိုင်းသူဖြစ်နေတာငါဖြစ်ချင်တာဖြစ်တာမဟုတ်ဘူးသူ့လိုတိုင်းသူဖြစ်နေငါဘာမှလိုက်ပြီးကြောင်းကြဆိုင်နေစရာမလိုဘူးလူဆိုတာစဉ်းစားကြည့်လိုက်လို့ရှိရင်ကျမ်းမာနေတဲ့အချိန်တော့ငါလုံးတယ်လို့ပဲထင်တာအနတ္တဆိုတော့တချို့ကယုံတော့မယုံအနတ္တကိုမပိုင်ဘူးကိုလုံးလို့မရဘူးလို့ထင်တာမယုံညဘူးအဲလေးဖြတ်သွားတဲ့အခါကျတော့မယုံလို့မရတော့ကိုလည်းကိုချီပဲလေငါကတော့လေရှုကနဲ့ဤတစ်ခုချိုးယွင်းသွားပြီဆိုလို့ရှိရင်ကိုယ့်လက်လေးကိုမကျင်လို့ရလားမရဘူးကိုချီတော်လေးကိုကြွကျင်လို့ရလားမရဘူးအဲ့ဒါကိုကြည့်လိုက်လို့ရှိရင်ငါလှုပ်တာမဟုတ်ဘူးဆိုတာသိတာတယ်ဒါပြင်ဘယ်သူကလှုပ်တာတော့ဆိုရင်သဘာဝတရားတွေအကြောင်းစိုးညင်ညွတ်နေလို့ဖြစ်တာခုနကကြည့်လေမျက်စိကလည်းကောင်းတယ်အဆင်အယုံကလည်းလားထင်တယ်အတင်းရှင်းနေရှိတယ်မြင်သိစိတ်ဖြစ်တယ်ဖတ်တာဖြစ်တယ်ဝိညာဉ်ဖြစ်တယ်ဒီအကြောင်းဆုံးလာလို့ဖြစ်တာဖြစ်တယ်။ကိုလှုပ်တာမဟုတ်ဘူးအဲ့ဒါ။ဒါပေမဲ့လူတွေကထင်တာကိုလှုပ်တယ်လို့ထင်။ကိုလှုပ်လို့မရဘူးဆိုတဲ့အခါကျတော့ငါမှယောဂဝေဒနာဖြစ်တယ်ဖြစ်ရနေခြင်းဖြစ်ကုန်တာ။အဲ့ဒီလူမမြင်မဲနဲ့အဝတ္တဝတ္တနာအနတ္တဆိုတာငါမဟုတ်ဘူး။အဝတ္တဝတ္တနာငါအလိုတိုင်းဘာတစ်ခုမှလုံးလို့မရဘူးသူ့သဘာဝတိုင်းသူ
Achao jo nyi nyue yin phit de, achao ma nyi nyue yin ma phit phu. Achao wo wa san da. Achao ne achu, achao ni a ri sou nyi yin phit me, achao ni a ri ma sou yin ma phit phu. Mien ne so ra dong ji wa la. Mien si a le kao ya me, mien ne a sen a yong a le mien si ma la ten ha ya me. Attention le si ya me, mien di se le si ya me, ta ma mien ne so phit da li. Ta khu re ne phit ma ma phit da. เออดิอาจารย์มองส่งซีลูกอโจตะคู่ย่าดาก็เว้ยงาเมเนี่ยงาเลุถางาฉิดาลูกสึกกะลูกเทียนว่างาฉิดาไม่เข้าหูเนาะยะสิกวนตัวได้ลูกอ่ะงาฉิได้สุญ่มันเนี่ยจิเต็ดไปหม่อนี่แหละบ่มาไม่เมียเนาะงาฉิลูกไม่เอาไอ้จ๋าบ่รู้อาจารย์มาไม่ส่งล่ะอาจารย์ไม่ส่งยังไม่ผิดผู้ดิ เจ้าไม่ส่งยังไม่ผิดผู้ดิเออกุโลธาสอตะคู่ก็ไม่ใช่ตัวว่าเนี่ยตะเต็มเนี่ยตาเจ้าเนี่ยอจุผิดไปแล้วผิดนี่ล่ะรู้สึกได้มาแล้วรู้ตีบ่รู้ไอ้หลุตีโลษิงไถฐิสอแล้วหนองพั่วก็เลยลึดตัวเลยตนาสอแล้วหนองพั่วก็เลยลึดตัวเลยไอ้ตนาไดฐิเนี่ยขณะ 5 ยุคนั้นเนี่ยอะไรบ่มามะชิงกับผู้ဆိုလို့ရှိရင်အချုံနောင်ကလွတ်မြောက်ခြင်းပဲဖြစ်တယ်လို့အဲ့ဒါတွေနဲ့မြင်းနေသမျှကလပလုံးအချုံနောင်နဲ့မှာချုံနောင်ခံရခြင်းပဲဖြစ်တယ်လို့ဒါကဓမ္မရှုတော်ကနေပြောလို့ရှိရင်အဲ့လိုရတယ်နော်အဲ့ဒါကြောင့်ယဝုရဟောကြားတဲ့ဥပါဒိယမာနောဖတ္တောမာရတအနုပါဒိယမာနော อุปาทิยะอนุปาทิยะဆိုတာနက်ဂတိဗ်နဲ့ပြောတာအနုပါဒိယနာဥပါဒိယမှာတော့ပဲဥပါဒိယမှာတော့ဘတ်တော်မာရတအနုပါဒိယမှာတော့ဝိမုတ်တော်ပါပိမတော်ဆွဲလန်းနေသူဟာချုံနောင်ခံရသူဖြစ်တယ်တဏှာဒိဋ္ဌိဖြင့်ဆွဲလန်းနေသူသည်အချုံနောင်ခံရသူသာဖြစ်တယ် တဏှာဒိဋ္ဌိဖြင့်ဆွဲလမ်းမှုကင်းတဲ့ပုဂ္ဂိုလ်သည်အချုံနောင်မှာလွတ်မြောက်သူဖြစ်တယ်ဆိုတာဓမ္မရှုတော်ကနေကြည့်ပြီးတော့ကိုယ်ကိုလွတ်မြောက်အောင်သာဝရလွတ်မြောက်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေကုန်သတည်း ရှိစေချာရအောင်အရှင်ဖေယျာဖေယျာတို့ဤတော်တို့သည်ဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိသင်ကြလျက် ธรรมะตะเป็นธรรมะตะเป็นชินจิ้นบาชินจิ้นบาปิรุจะฤทธิ์ปิรุจะฤทธิ์อวดฐานะอวดฐานะธรรมะฐานะเตยหลุรโกเตยหลุรโกปิฏุจะบากุญอิปิฏุจะบากุญอิเตยรอเมกุเตยรอเมกุยุติเลเมสวาสุติเลเมสวามัมมัตตาตามัมมัตตาตาอายุทาลเย ณจาจะบากุญอิณจาจะบากุญอิเตยอดอเมกุเตยอดอเมกุตัตตะวะวุฒุตัตตะวะวุฒุสุสุโรภิญสุสุโรภิญปูโซจะบากุญอิปูโซจะบากุญอิยะนี่ยะคุอัตถุปิโลยะโตอัตถุปิโลยะโตอีก้าวมุอีก้าวมุอีกุตุสุสุติอีกุตุสุสุติเนบันฉันตาอิเนบันฉันตาอิอะจองทอปัน ဖြစ်ပါစေတည်းဤကောင်းမှုဤကောင်းမှုဤအဖို့ပါကကိုအမိအဖာအဖို့ဖွာသွေမျိုးညတ်တိတို့အားကုသိုလ်အမြဝေငှပါကုန်ဤသာသနာတော်ဆောင်နှံ့လောကဆောင်နှံ့တို့အားကုသိုလ်အမြဝေငှပါကုန်ဤ 32 ဘုံ
ตัวตัวมีอาสาตัวตัวมีอาสาตัวตัวดูดีกูดูมีอาสากูดีพี่วีกูเส้นเนี่ยพี่อาชนะจ้าดีพี่จ้าบาดีกูดีพี่จ้า